ดีก็เนาะน้องๆไม่อยากหรอกบอกเสียเช็ดเสร็จเลยก็จะด่าว่าแหละไอ้หลูน้องน่ะอยากแล้วไม่ใช่ป่ะล้วนน่ะก็ตัวเนี่ยดูดูไม่ใช่เฉยๆมาล้วนเนี่ยตัวเนี่ยดูดูไม่ใช่เฉยๆมาเช็ดแต่จ้องตินเลยป่ะเนาะเออล้วนเนี่ยจ้องตินเลยสรุปตัวเนี่ยดูดูไม่ใช่เฉยๆตินไม่ตามอ่ะจริงอ่ะจ้องเลยขึ้นมาเลยอ่ะเออใช่ป่ะประมาณมาเว้ยฮะจริงอ่ะตัวก็ใส่กระเป๋าอย่างเงี้ยตัวเนี่ยดูดูไม่ได้อ่ะอ่ะแล้วใช
ရှင်ကြီးကတော့ဟိုပြောမဆိုရင်တော့မောက်စီ status တွေတင်နေဟာကိုကြည့်ရင်တော့ကိုယ်စိတ်ထဲမှာဗာခံစားလဲတော်တော်များတော့မြင်ရမှာပါဘာဖြစ်လို့ဆိုတော့ဟိုသူเนี่ยဘယ်လိုရှိရဲဘယ်လိုအခြေအနေရှိရဲလို့ပြောရဲဆိုတာထက်ပေါ့เนาะမောက်စီလည်းအခုချိန်မှာအဲလွမ်းနေလားတတိယနေလားဆိုတာတော့အဲတတိထားမိရတော့တော့ပုံပြီးတော့သိမှာရှင်ဟုတ်ပါပေါ့စီရတော့လေအချင်းနဲ့ပတ်သက်လာရင်ချစ်တာပဲဖြစ်ဖြစ်အလွမ်းတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါဟိုပတ်ဆံပေးပြီးတော့လုပ်လို့မရဘူးတော့ပတ်ဆံငါးသိမ့်ပေးမယ်ဒီတရားကိုချစ်ကြည့်ပါလားဒီတရားကိုလွမ်းကြည့်ပါလားဆိုရင်လွမ်းလို့မရဘူးလေပတ်ဆံဘလောက်ပဲပေးပေးဒီခံစားမှုလေးကမရရတဲ့ကြောင့်မလို့ဒါလေးကပို့ပြီးတော့တန်ဖိုးရှိရဲ့အဲ့ဒါမလို့လွမ်းတာကိုလည်းပေါ့စီရသဘောကျတယ်အဲချစ်ရတာကိုလည်းသဘောကျတယ်ရှင်ဟုတ်ချစ်တယ်ပေါ့စီတော့ကံကောင်းတယ်လို့ပြောတယ်ပေါ့စီကိုချစ်နေရတယ်ဆိုတော့ကံကောင်းပါလေဘယ်တော့လားရှေ့လက်တမ်းလဲပေါ့တယောက်နဲ့တယောက်ယုံကြည်မှုတော့ရေးကြည့်ရပါတော့အဲအဲ့တော့တယောက်နဲ့တယောက်ယုံကြည်မှုတွေခိုင်ပါမယ်နောက်တစ်ခုကကြတော့သူ့အဲအိမ်မက်လေးအကောင့်ထဲပေါ်မယ်ကိုယ့်ရဲ့အိမ်မက်လေးတွေအကောင့်ထဲပေါ်ပြီးွားရတဲ့နေ့ကြလို့ရှိရင်တော့လက်တွဲဖြစ်မှာဖြစ်ပါမယ်ဘေးသက်တွေအတွက်နောက်တဲ့စတိတ်တွေရောထပ်ပြီးရောကြာဆန်းတဲ့စတိတ်တွေထပ်ပြီးရောလာအောင်ပါလားလမ်းအခုတလောတော့လမ်းနေဆိုပြီးချင်မယ်လေဟုတ်ကဲ့အဲ့တော့ချစ်တဲ့ပြည်သက်တွေရောမင်းတို့ခံစားပေးရတဲ့ဒီကောင်ကပါပြောခဲ့ရှင်။အဲမောက်စီအတူတူအမြင်နဲ့ခံစားပေးရဲ။ပေါ့စီအမျိုးတွေပေါ့နော်အဓိကအဖြစ်သူတို့ကဟိုပေါ့စီကိုဒီ comments အောက်မှာလည်း like ခံစားပေးရဲ။ဒီ messenger လည်းလှမ်းပို့ပေးရဲ။ပေါ့စီစိတ်ညစ်နေလားညဆိုရင်အိတ်လားမအိတ်လားပေါ့သူတို့အမြင်နဲ့ဂရုတစိုက်နေတဲ့ဟိုပေါ့စီနေပြီးရဲ့အတွက်ခုဆိုရင်တစ်နှစ်လောက်ရှိတော့မှာပေါ့နော်။အဲ့တော့ကြောင့်မလို့ပေါ့စီတကယ်ကိုကျေးဇူးတင်ပါတယ်လို့ညာတိုင်းလည်းမျက်နှာပို့ပြီးရဲ့အိတ်ပါတယ်လို့ပေါ့စီစိတ်ညစ်တယ်လို့ like စိတ်မညစ်ပါနဲ့လို့ပေါ့စီပြောတာပဲပေးချင်ပါတယ်။